မင်္ဂလာပါကျွန်တော်အခုပြောပြပေးမယ့်အကြောင်းအရာကတော့ two-way system အကြောင်းအရာလေးပဲဖြစ်ပါတယ်ကျွန်တော်ကလုံးတစ်ခုနဲ့မီဒီတစ်လုံးနဲ့ကလုံးတစ်ခုနဲ့မီဒီတစ်လုံးနဲ့ဆက်သွယ်ထားတဲ့ diagram လေးပါကျွန်တော်လူနဲ့အိတ်ခံအစင်းကြံလေးခမ်းမကျဲကြီးတွေအစားကြည့်ပြအဲ့လိုမျိုးကလုံးတစ်နေရာကနေတစ်နေရာကိုကလုံးတစ်နေရာဖွင့်လိုက်တယ်အဲ့ဒီဖွင့်လိုက်တဲ့နေရာကိုကျွန်တော်တို့ပြန်မသွားခြင်းတော့ဘူးနောက်ထပ်တစ်နေရာကနေပဲရောက်တဲ့နေရာကနေကျွန်တော်တို့ခလုတ်လေးကိုပဲပိတ်လိုက်မယ်လူနေအိတ်ခမ်းမှာဆိုလဲစစဝင်ချင်းနေရာမှာခလုတ်တစ်လုံးတတ်ထားမယ်ခလုတ်ကိုဖွင့်ပြီးတော့အိမ်ကန်ထဲကိုဝင်မယ်အိမ်ကန်ထဲရောက်တော့အပြင်ပြန်မထွက်တော့ဘူးအပြင်ပြန်မထွက်တော့ဘဲနဲ့အခန်းဝနာမှာတက်ထားတယ်ဆိုရင်အခန်းဝနာကိုကျွန်တော်ပြန်မသွားတော့ဘဲနဲ့အိတ်တဲ့နာအဲ့ဒီကရင်နားမှာပဲကျွန်တော်တို့နောက်ထပ်မီကလုတ်တစ်ခုကိုတက်ထားမယ်ဆိုရင်ကျွန်တော်အဲ့ဒီကလုတ်ကနေလှမ်းပိတ်လိုက်လို့ရပါတယ်ကျွန်တော်အစရှိသဖြင့်ပေါ့ကျွန်တော်ဆင်တဲ့နေရာပေါ်မှာမူတည်ပါတယ်ဥပမာကျွန်တော်ဒါဂရန်လေးကိုရင်ဦးဆုံးရှင်းပြပြပါမယ်ဒါဂရန်ကြတော့ကျွန်တော်တို့ခလုတ်1ရဲ့line 1ဝင်တယ်ခလုတ်1ရဲ့line 1နဲ့ခလုတ်2ရဲ့line 1ကိုကျွန်တော်တို့ချိန်ပါတယ်ခလုတ်1ရဲ့ line 2နဲ့ခလုတ်2ရဲ့ line 2ကိုချိန်ပါတယ်ကျွန်တော်11ပေါ့ဗျာ22ပေါ့ပြီးတဲ့အခါကွန်မွန်နှုတ်ငုတ်ကြံတယ်ကွန်မွန်နှုတ်ငုတ်ကိုကျတော့ကျွန်တော် phase နဲ့ neutral နဲ့ရှိတယ် phase နဲ့ neutral နဲ့ရှိတယ်ဆိုရင် phase ကိုကျွန်တော်တို့ခလုတ်1ကွန်မွန်ကိုဝင်တယ်ခလုတ်2ရဲ့ကွန်မွန်ကနေအထွက်ကိုမီတီကိုသွားပါတယ်မီတီရဲ့နောက်တစ်ဖက်ကိုကျတော့ကျွန်တော် neutral ဝင်ပါတယ်ကွန်တက်လေးကခလုတ်ဖွင့်လိုက်လို့ရှိရင်1ချိန်နေမှာပေါ့ on နေတဲ့ချိန်ကိုကျွန်တော်1ယူလိုက်မယ်အဲ့တော့ခလုတ်က on နေတဲ့ချိန်မှာဆိုရင်ကွန်တက်လေးကကွန်မွန်ကနေတာမန်1ငုတ်ကိုတာမန်1ငုတ်နဲ့ထိသွားပါတယ်ခလုတ်2ဆိုလည်းဒီတိုင်းပဲပေါ့ဆိုတော့ကျွန်တော်တို့ချင်းနေ၄မျိုးရှိပါတယ်ခလုတ်ကိုဖွင့်လိုက်တယ်ပေါ့ဗျာခလုတ်ဖွင့်လိုက်တော့ခလုတ်1ကိုဖွင့်လိုက်တယ်ခလုတ်2ကိုဖွင့်လိုက်တယ်ဆိုတော့11ဆိုရင်မလောက်က11ဆိုရင်0ဖြစ်မှာပါပြီးတဲ့အခါမှာ10ခလုတ်1ကဖွင့်ထားတဲ့ခြင်းတွေခလုတ်2ကပိတ်ထားတဲ့ခြင်းတွေ10ဆိုရင်လောက်က10ဖြစ်နေမှာပါပြီးတဲ့အခါမှာဒီဘက်က0ခလုတ်1ကပိတ်ထားတဲ့ခြင်းတွေခလုတ်2ကဖွင့်ထားတဲ့ခြင်းတွေ01ဆိုလဲဒီမှာကွန်မွန်ကုန်းနဲ့လိုင်း1ကုန်းနဲ့ချိန်တာပါလိုင်း1ကုန်းနဲ့ကွန်နတာနဲ့ချိန်တာပါတယ်အဲ့လိုမျိုးဆိုရင်10ဆိုရင်သူလောက်က0ချင်းနေပါနောက်ချင်းနေတခုက0ဆိုရင်လောက်က on နေပါပါ1ဖြစ်နေပါပါဒါမှ1 2 2ပြီးတဲ့အခါမှာ face ကနေကွန်မွန်ဝင်ပါတယ်နောက်တော့ကွန်မွန်ကနေနံပါတ်2ခလုတ်ကနေနံပါတ်2ခလုတ်ရဲ့ကွန်မွန်ကနေကျွန်တော်တို့မီတီစီသွားပါတယ်မီတီရဲ့အခြားတစ်ပေါက်ကျကျွန်တော်ညှိချုပ်ပုံလာပါတယ်ကျေးဇူးတင်ပါတယ်ခင်ဗျ